အလောက်ခံထားမှုဆိုင်ရာသဘောတူစာချုပ်ချုပ်ဆိုတဲ့အခါမှာလုပ်ငန်းရှင်တွေဘက်ကစာချုပ်ကိုပုံစံအမျိုးမျိုးချုပ်ဆိုမှုတွေရှိတဲ့အတွက်လွှတ်တော်ကစောင့်ကြည့်ထိမ့်မှတ်သွားမယ်လို့ပြည်သူ့လွှတ်တော်တောင်သူလက်သမားနဲ့အလုပ်သမားရဲရကော်မတီဥက္ကဋ္ဌကဆိုပါတယ်ဒီသတင်းကိုတော့စိုးမိုးအောင်ပေးပို့ထားပါတယ်ရှင် နေမရင်းကမှာရှိတဲ့လုပ်ငန်းရှင်တို့ကအလုပ်ခံထားမှုဆိုင်ရာသဘောတူစာချုပ်ချုပ်ဆိုတဲ့အခါအစိုးရဝန်ကြီးဌာနတွေကိုတင်ပြရမှာပုံစံတစ်မျိုးဖြစ်ပြီးဝန်ထမ်းတွေနဲ့စာချုပ်ချုပ်ဆိုရမှာပုံစံတစ်မျိုးနဲ့ချုပ်ဆိုနေပါတယ်အချုပ်ကုန်တွေစက်ရုံတွေအလုပ်ရုံတွေမှာတရားဝင်အလုပ်ရှင်လုပ်သမားလိုက်နာရမယ့်စီကံချက်တွေအပြင်ရုံးနဲ့စီကံချက်တွေနေရာကတည်ရှိနေတယ်လို့အလုပ်သမားတွေ
ね。လူသားတွေကလည်းလုံးဝင်တဲ့အခါစာချုပ်မှာအချက်လက်တွေကိုတည်တည်ချာချာဖတ်ဖို့လိုပြီးအလုံးရလို့တာကြောင့်စာချုပ်ချုပ်ရတာမျိုးမဖြစ်စေလို့ကြောင့်တရားဥပဒေရရင်ဆိုင်တဲ့အခါစာချုပ်မှာအချက်လက်တွေကိုသာကြည့်ပြီးဆုံးဖြတ်တာဖြစ်တဲ့အတွက်စာချုပ်ချုပ်တာရင်ချုပ်ထားတဲ့ကာလအတိုင်းကောင်းမွန်စွာအလုံးလုံးကိုင်ဖို့လိုတယ်လို့ဆိုပါတယ်ဒီလိုကျွန်တော်တို့လူသားတွေကိုပြန်ပြီးကာကွယ်နိုင်လို့ဘယ်လိုအချက်လက်ရှိတယ်လဲဆိုတော့စာချုပ်ကိုပြန်ကြည့်တော့ကျွန်တော်လည်းလုံးဝကြီးသေးတာဖြစ်တယ်ကျွန်တော်တို့လည်းဒီလိုဖြစ်နေဖို့လိုပါလိမ့်မယ်ကျွန်တော်တို့အလုံးချိန်ကဘာလို့လဲဆိုတော့ကျွန်တော်တို့လိုက်တာပဲစီကတ်ရဲ့50တစ်ချက်ကိုရေးလိုက်ပါကျွန်တော်တို့ကြည့်အောင်လို့ရအောင်ကြည့်အောင်မကြည့်အောင်အလုံးကတစ်နက်မပါရင်ဘူးပဲအလုံးကျုံတော့လည်းစဉ်းကြည့်အောင်ရေးတာအလုံးသမားစကားကြဲကြဲလောင်လောင်ပြောနေတာမှာဒါဒီစာချုပ်ကိုချိုးဖောက်တယ်ဆိုတော့ထောက်ကြရင်လည်းပြစ်ဖြစ်လာပြီဖြစ်ပါကျွန်တော်တို့ဒီငင်းမောင်းမှုတွေရကျွန်တော်တို့ကြတဲ့အခါမှာဖြံပြေးပွဲတွေကဘယ်လိုဆုံးဖြတ်လဲဆိုရင်စာချုပ်ကအချိန်ဖောက်ဖြတ်တဲ့ဘက်ဒါတွေကိုထုတ်တယ်လို့ရင်တော့မှဖြစ်ပါတယ်တို့တော့အခုဖုံသွားပြီးပွဲတွေဒီစင်းတက်လာပါတယ်ဘာနာလာလဲဆိုရင်ဤသီစာကြောင့်ချုပ်သည့်ဖြစ်စေမချုပ်သည့်ဖြစ်စေဤသီစာကြောင့်စည်းကမ်းနဲ့ညီရေးယူတာဖြစ်တဲ့ဒါကထုတ်တင်ပါလေဆိုပြီးတော့လက်တော်ကျွန်တော်တို့တမမခေါင်းဆောင်တွေထုတ်နေတာရှိနေပါတယ်လို့ရှင်လို့ဒီမှာအလုတ်ခံတော်မှုဆိုင်ရာသဘောတူစာချုပ်ကို2015ခုနှစ်ဩဂုတ်လ31ရက်နေ့ကရေးဆွဲပြဋ္ဌာန်းခဲ့ပေမဲ့လက်ရှိမှာပြောင်းလဲပြင်ဆင်ဖို့ဆွေးနွေးတာတွေလှုပ်ဆောင်နေပါတယ်ပြည်သူ့လူထုကိုလို့ရှင်လို့ဒီမှာငင်းပွားတာနဲ့ပတ်သက်ပြီးတိုင်ကြားမှုပေါင်း10ခုရှိနေပြီမကြခင်မှာအဲ့ဒီငင်းပွားတာကိုဖြေရှင်းဖို့တက်ဆိုင်ရာအစိုးရကိုယ်စားလှယ်တွေလုပ်ငန်းရှင်တွေနဲ့လူသမားတွေကိုခေါ်ယူပြီးလူထုကကြားနာစစ်ဆေးမှာပါကျွန်တော်ဆုံးမအောင်ပါ